လာပါဒီနေ့မှာကအိတ်ဆဲမှာစရင်းစရာလုံနေသူတိုင်းသိထားတဲ့နဲ့ဒီအိတ်ဆဲရဲ့ date function 5ခုကိုပြပြပေးမှာဖြစ်ပါတယ်အဲ့တော့ပထမဦးဆုံး function ကကြတော့ today ဆိုတဲ့ function ပေါ့နော်အဲ့တော့ဒီမှာ C2 ဆက်ကွက်ကလေးမှာကြည့်လိုက်ပေါ့နော် equal today ခွန်းစားခွန်းပိတ်ကလေးနဲ့ပြထားတယ်တကယ်လို့ကိုကအဲ့ဒီ equal လေးကိုသုံးလိုက်မယ်ဆိုရင်သူကဘာပြမလဲဆိုတော့အဲ့တော့ဒီ D2 ဆိုတဲ့ဆက်ကွက်မှာပေါ့နော်အဲ့တော့သူက3လပိုင်း18ရက်2025ကိုပြနေလိမ့်မယ်ပေါ့နော်အဲ့တော့ကိုက today ဆိုတဲ့ date ကိုခေါ်လိုက်တာနဲ့သူကဒီနေ့ date ကိုဆွဲခေါ်ပေးတယ်အဲ့တော့နောက်ထပ်နံပါတ်2ပေါ့နော်နံပါတ်2 function ကကြတော့ day ဆိုတဲ့ function ထဲမှာ today ဆိုတဲ့ function ကိုခေါ်ထားတယ်အဲ့တော့သူ့ရဲ့ formula ကဘယ်လိုအလုပ်လုပ်လဲဆိုတော့အဲ့တော့ today ကကြတော့today လို့ခေါ်လိုက်တာနဲ့သူက3ရက်18လ2025ဆိုတော့ခေါ်လိုက်မယ်ဒါပေမဲ့ day နဲ့ရှေ့ကပြန်ခေါ်ထားတာမဖြစ်ချင်တာလဲဆိုတော့အဲ့ဒီ today ဆိုတဲ့ဒီထွက်လာတဲ့ပေါ့နော်အဲ့တော့ month day year တွေကနေမှသူကနေ့ကိုပဲလူချင်တာအဲ့ဒီအတွက်အဲ့တော့ဒီ 3 စေဝက်မှာလဲစက်ခွန်ဆိုတာပြပေးတယ်ပေါ့နော်အဲ့တော့ equal day ခွင်းစာ today ခွင်းစာခွင်းပိတ်အဲ့ function လေးကိုသုံးလိုက်ရင်စက်ခွန်ဆိုတာပြပေးလိမ့်မယ်ပေါ့နော်အဲ့လိုပဲနံပါတ်3 function မှာလဲ month function ကိုခေါ်တယ်အထဲမှာ today ခေါ်ထားတယ်အဲ့တော့ today ရဲ့ဒီ month day year ကနေသူက month ကိုပဲလိုချင်တာအဲ့တော့ဒီနေ့ဆိုရင်18 March လ18ဆိုတော့အဲ့တော့သူက3ကိုပြပေးလိုက်ပဲပေါ့နော်3လပိုင်းဆိုပြီးတော့နောက်တစ်ခုကနံပါတ်4 function သူကကြတော့year နဲ့ခေါ်ထားတယ် today ကို year ထဲမှာ today ကိုခေါ်ထားတယ်အဲ့တော့အခုက2025ဆိုတော့2025ကိုပြပေးတယ်ပေါ့နော်ဆိုတော့ today လို့ခေါ်လိုက်တာနဲ့3ရက်18လ2025ဒီနေ့က18ရက်နေ့မှုလို့ပေါ့နော် March လ18ရက်နေ့မှုလို့ဒီနေ့အတိုင်းသူက18ရက်3လပိုင်း18ရက်2025ကိုခေါ်မယ်ဒါပေမဲ့အဲ့ထက်ကမှ year လို့ရှေ့ကနေပြန်ခေါ်ထားတဲ့အတွက် year ကိုပဲသူကဖော်ပြပေးတယ်နောက်တစ်ခုကနံပါတ်5 function touch function ပေါ့နော်အဲ့တော့ touch function ကကြတော့သူကစာသားအနေနဲ့ပြတာသူရဲ့ function ရဲ့ရည်ရွယ်ချက်ကိုကသူမှာ parameter 2ခုရှိတယ်အဲ့ဒီမှာပထမဦးဆုံး today ဆိုပြီးသူသုံးထားတယ်ပေါ့နော်အဲ့တော့ today ဆိုတဲ့အတိုင်းခုနကလက်ရှိ date ကိုသူခေါ်လိုက်တယ်ပြီးတော့အဲ့မှာနံပါတ်1 function ကိုကြည့်လိုက်ပေါ့နော်သူက today ကိုတန်းခေါ်ထားတော့အဲ့တော့3လပိုင်း18ရက်2025ဆိုတော့ပထမဦးဆုံး month လာတယ်အလယ်ကday လာတယ်ပြီးတော့နောက်က year လာတယ်ပေါ့နော်ဒါသူ့ရဲ့ format ပေါ့နော်အဲ့တော့သူ့ရဲ့ default format အဲ့လိုမဟုတ်ဘူးသူက day ကိုအရင်လာစေချင်တယ်အဲ့တော့အဲ့ဒီကြောင့်ဒီ second parameter မှာပေါ့နော်ဒီခန်းရအကွက်ကလေးမှာကြည့်လိုက်နော် second parameter မှာ day အဲ့တော့ dd ဆိုတာ day ကိုပြောတာမြင်းဆောင် mm မြင်းဆောင် yy ဆိုတာ mm ဆိုတာ month ကိုပြောတာ yy ဆိုတာ year ကိုပြောတာအဲ့တော့သူက day လာစေခြင်းနဲ့ month လာစေခြင်းနဲ့ month ပြီးမှ year လာစေခြင်းနဲ့ဆိုပြီးတော့သူကပြောလိုက်တာပေါ့နော်အဲ့ဒီအတွက်အဲ့တော့ဒီ6ဆိုတဲ့ set ကွက်ကလေးကိုကြည့်လိုက်ပေါ့နော်အဲ့တော့18ရက်3လ2025အဲ့လိုပဲ day month year ဆိုပြီးသူပြပေးရပေါ့နော်အဲ့လိုမဟုတ်ဘူးကိုက year ကိုအရင်ပေါ်စေခြင်းနဲ့ဆိုရင်လေဒီခုနကအဲ့တော့ dd နေရာမှာ y လေးလုံးကိုပို့လိုက်ပြီးရင်နောက်မှာကိုတဲတယ်လို့ပေါ့နော်ကိုပေါ်စေခြင်းတယ်လို့ပို့လို့ရတယ်အဲ့တော့အဲ့ဒါလေးသုံးကြည့်ပါဒီတာကဒီစရင်းစရာကိုတကယ်ထဲထဲဝင်လုပ်နေတဲ့သူတွေအတွက်ဒီ function လေးတွေကလုံးဝအသုံးဝင်မှာပေါ့နော်အဲ့တော့ဥပမာတစ်ခုလောက်ပြပြရမယ်ဆိုရင်ကိုကဒီပေါ့နော်ဒီလအစားကနေပြီးတော့လက်ရှိ date အထိကိုရောင်းအားရဲ့ average ကိုတွက်ချင်တယ်ပဲဆိုပါတော့အဲ့တော့ကိုက16ရက်နေ့မှာ average တွက်တယ်ဆိုကြတဲ့ကကိုကအဲ့ဒီ function မှာပေါ့နော်စားလိုက်တယ်ဆိုရင်ကိုကလာအစားကနေဒီနေ့အထိဆိုဒီနေ့က16ဆိုရင်16နဲ့စားရမယ်ဒီနေ့က19ဆိုရင်19နဲ့စားရမယ်အဲ့တော့ကိုကတကယ်လို့ဒါ manually လိုက်လုပ်မယ်ဆိုရင်တခါအတွက်မယ်16နဲ့စားမယ်တခါအတွက်မယ်19နဲ့စားမယ်ကိုကလက်ကရိုက်ထည့်ပေးရတယ်ပေါ့နော်အဲ့လိုမဟုတ်ဘူးဒီ function လေးသုံးခြင်းအပြင်အဲ့တော့ရိုက်ထည့်နေကြမလို့ဘူးသူကလည်း auto တွက်ပေးတယ်ပေါ့နော်အဲ့တော့ကျေးဇူးတင်ပါတယ်